နာရောဝေဖန်သုံးတက်တာရှိတယ်ဝေဖန်အကြံပေးတာရှိတယ်ဝေဖန်တိုက်ခိုက်တာရှိတယ်ဟာအင်းပြောတယ်အကြံပေးပါအဲတော့မကြောက်လားပြောတာပဲဘယ်ဆင့်မှာအသုံးနေတာခါကျရင်ကိုယ်အသုံးမကြောက်ရဲ့ဟာကိုတို့ရယ်ခါကျပြောရယ်ဟုတ်တယ်ဒီနေရာမှာလိုတယ်ဘာလို့ကိုပြတ်မပြောဘူးလीပြတ်မပြောဘူးဘာလို့လဲဆိုတော့ကိုတကယ်အသုံးမကြောက်ရယ်ကိုကိုယ် lain နဲ့အဲ့ဒါမျက်စိနေတွေ့ရယ်သူမြားအသုံးမကြောက်ပြောတာကိုသာပြန်ဆန်းစစ်တယ်ဟုတ်တယ်သူတို့ကဘာ ဘောကြည့်ပြီးတော့တို့အတုံးခုံးကြပြေနော်ကိုရင်လည်းပြန်ကြည့်ရဟုတ်တယ်အဲ့နံပါတ်5လို့နေဒါမျိုးတော့တော့ဆဲလို့မရဘူးလေဘာလို့ကိုယ့်ရဲ့အရှိရှိတာကလက်ခံလို့ရဟုတ်တယ်ငါတကယ်သုံးမကြရဒါမျိုးဆိုရင်မှန်တယ်တို့ဆဲရမှန်တယ်တို့ဆဲတဲ့တယ်ဒါမှန်ချွတ်ကြတာလေဆိုဝေဖန်ပြီးတော့သုံးသက်ပြေအေဘင်နာလီကဘယ်လိုလေးလှုပ်လိုက်ရင်သနာအတွက်အဆင်ပြေတယ်ဘင်နာလီကဂျာလိုအဲ့လိုမျိုးပေါ်တော့လူဆိုရတော့လေကိုယ့်ရဲ့မှမဟုတ်ဘာလုပ်ပဲဖြစ်ဖြစ် โอ้อาจารย์ပြီးတာဝေဖန်တော့အញ្ញမ်းကြိုက်ကြတယ်တချို့လူတွေကလည်းအဲ့လိုဝေဖန်ကြမ်းပြေတချို့လူတွေကလည်းဟဲ့ကနမင်းဗာလိပြင်ဖို့လို့လည်းတော့ထားပါတော့အဲမိတ်ကနေပတ်သက်ပြီးတော့လည်းဘယ်လိုလေးလှုပ်ဖို့လို့လည်းတော့အဲ့လိုအကြံပေးရမယ်ဟာဒါကကိုယ်တို့ကကောင်းစေခြင်းလို့ပြောရလိမ့်နော်ဒါမျိုးရင်ညီနာတို့ live ခံတယ်ဒါမျိုးတချို့ကကြတာဗာလိဆိုဝေဖန်တိုက်ခိုက်တာရှိပြားเจ้าရင်မှလည်းမဟုတ်ဘူးဗာကိစားရဲ့เจ้าမှလည်းမဟုတ်ဘူးအစ်ကြီးကတို့ကဗာလိဆိုတန်တာမူတင့်ဆိုတဲ့ဖြစ်တည်မှုတခုကိုတို့တိုက်ခိုက်တာဘာမှမဟုတ်ဘူးလေတော့နော်ဟိုအမှုပညာကိုတို့ထောက်ပြလာဆိုလည်းမဟုတ်ဘူး အစကအောင်ထောက်ပြရတာဆိုတော့လေမဟုတ်ဘူးအစ်ကြီးကပါတန်တားမူးသိင်းရဲ့ personal life ကိုသူတို့ထောက်ပြတယ်အဲ့ဒါတန်တားမူးသိင်းရဲ့ဖြစ်တည်မှုကိုသူတို့ထောက်ပြတယ်အမှန်ကြကွာမင်းနဲ့စိတ်ထဲမှာတော့ခုတာပါတော့ ဒါတော့သူတို့ကပြောတယ်ဒါကသူတို့ကလည်းပရိတ်သတ်ရဲ့ဝေဖန်ပိုင်းကွင်းရှိရတဲ့အဲတော့ကိုကလည်းပြောတော့အေးဟုတ်ပြီဝေဖန်ပိုင်းကွင်းရှိတယ်လက်ခံတယ်ဒါပေမဲ့ငါကလေလူတစ်ယောက်ဖြစ်တဲ့တောကြောင့်လို့အမျိုးများသမားလည်းလူပဲတာမန်လူကလည်းလူပဲတာမန်လူကမှအထူးကဲပြီးတော့လူဖြစ်နေမှာမဟုတ်ဘူးလူများသမားမှလည်းပြန်ပြောပိုင်းကွင်းဆိုတာရှိရဲကို့ကိုအတိုင်းထက်အလွန်ထိတ်ခိုက်လာလို့ဆိုတော့သနာပြောင်းပြောတယ်ပြန်ပြောရဆိုတာလေဟိုဘောင်းလည်းစီးနေပြန်ပြောတာပေါ့နော်ဟိုလိုမျိုးကြီးလေလက်လက်စပယ်ကြီးပြောတယ်ဒါပေမဲ့သာပြောမှအေးဟိုင်းစဆိုင်သူမျိုးတော့တာမပြောဘူးအဲမဲ့ကို့ကိုလည်းပြောပြီဆိုတော့မဟုတ်နော်ကို့ကိုတိုက်ခိုက်တဲ့လူတွေကိုငြိမ်းအဲ့လိုရိုင်းရိုင်းစိုင်းစိုင်းဘယ်လိုမှဩတန်ချက်ချက်တိုက်ခ ເອົາລາຄາລິດຫນູກູໃສ່ກູຖິ້ມໃກ່ແດ່ຕອນນາອັນຍັງມີໂຫະບໍນະໃສ່ຫມຊຶກແດ່ໄຂຊະໃສ່ກູຖິ້ມໃກ່ເຖິງມາເອົາເດນແກລເລົ່າໃກ່ແດ່ພີ່ຍິນມາເລົ່າໃກ່ແດ່ເດເດລົງວ່າບໍນໍອູນາເດກູຊ້າຊ້າຂຶ້ນໃກ່ປິໂອໂຕເບອະລໍຕົກຄູຄູທາບໍກູຟັນຜິດຫນີປະຊີຫູບໍນໍອະລໍຕົກຄູບໍ່ກ້ານະໄຫວທຸກຄູຢູ່ໃກ່ນາຕັດຫມິບໍ່ລົ່ໃກ່ດໍແລ້ວເພາະຊັ້ນອ ဟိုအပူလာမခိုင်းဘောတခါလေးညင်လဲကိုယ်အញ្ញဆိတ်ရှုပ်နေရဲ့အချိန်တွေပါရရှိအဲ့လိုအချိန်ကပြောပြောလဲတခါကျဆိတ်အချိန်ပါပြန်ပြောလဲပြောရပါဘောနော်ဘာဖြစ်လို့လဲဘာဘာဖြစ်ချင်တာလဲဘာကြောင့်တိုက်ခိုက်တာလဲကိုယ်အဲ့လိုမျိုးသိရအောင်ပြည့်တယ်အထူးကြလဲဘာဖြစ်လဲဆိုတော့အေးပြန်ပြောပြန်ပြောပြန်ပြောတယ်အောင့်မြင့်အောင်မယ်အဲ့လိုပြောရပါဘောနော်အဲ့တော့အမှုမြညာရှင်ဆိုတော့ပြန်ပြောပိုင်ခွင့်မရှိဘူးလားအသာသိချင်တာအဲ့ဒါလေးပြန်ပြောပိုင်ခွင့်မရှိဘူးလားပြန်ပြီးတော့ဟိုခြိပားဝင်မရှိဘူးလား ငါတို့ဒါပြောမနေနင်တို့ညိန်ခံနင်တို့ညိန်ခံမှနင်တို့အောင်မြင်မယ်အဲ့လိုမျိုးပုံစံနေလားအဲ့ဒါကဘသူကအဲ့ဆက်နစ်ကိုတွေးမိလိုက်တာလေမနာမသိဘူးအဲ့ဟါတော့အဲ့အဲ့လိုမျိုးမြင်နေတာအရင်အသေးရသေးလားအဓိကအဲ့လို comment ပေါ့နော်ငါတို့ကနင်တို့ကိုကောင်းစေချင်လို့ပြောတာနင်တို့ညိန်ခံပြန်မပြောနဲ့အဲ့လိုပုံစံမျိုးနဲ့အောင်မြင်အောင်အဲ့လိုပြောလိုက်ရင်တော်တော်အသေးပေါက်လာသေးလား อาจารย์น่ะไตไข่ลงอยู่อ่ะแล้วก็โหลูซอราใส่อัครไม่เต็มเปลี่ยนๆมีบ่าတော့เปลี่ยนๆมีไข่ตันชี้อ่ะเว้ยนี่เนาะโหเปลี่ยนๆมีตาโกอ่อมเหยงอู้เมรุผิดท้วนอู้เมรุแล้วอะหลุပြောอ่ะดิตะเกะๆดิล่ะอ๋อลูริยาလို့အရင်တရားကြားပို့ကောင်းတာပဲเนาะလို့တာမှလူမလူလားအนูညတာမှလူမဟုတ်တော့ဘူးล่ะလူညတာမှမလဲစိတ်နေတယ်ပုံรงစိတ်หนูတေးတယ်အဲ့လိုမျိုးပြောဆိုပေါ့เนาะအဲ့ကြောင့်လို့โหโกแลအတွက်จอมตลอดยาไป ကိုကောလည်းတည်တယ်ဝေဖန်တိုက်ခိုက်တယ်လူလားဝေဖန်တုံးသက်တဲ့လူလားဝေဖန်ပြီးတော့အကြံပေးတဲ့လူလားအဲ့လိုပေါ့နော်ကိုကောဝေဖန်ကြံပြီးတုံးသက်ပြီးတဲ့လူတွေလည်းအရင်ကျေစုတက်လာတယ်။တက်မိုးလန်းထားပါလေနောက်ထပ်လည်းအဲ့လိုမျိုးဟိုကိုကောဝေဖန်ပေးချင်ရှင့်ဝေဖန်ပေးပါထောက်ပြပြတာကတော့ပြောချင်ပါသေးတယ်ဟုတ်ပါ